ရတုံးခမန်းချိန်ဝင်စင်းမှာဟိုတိုင်းပေါ့နော်တိုင်းအစိုးရရဲ့ကဘာတွေလုပ်ငန်းတွေဆောင်ရွက်နေလဲဘယ်လိုရတာဆောင်ရွက်ကြလဲရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိရဌာနဆိုင်ရာတွေကအတုံးရငွေတွေဘယ်လိုရှာဖွေနိုင်လဲအတုံးစိတ်တွေဘယ်လိုရှာဖွေနိုင်လဲဆိုတာဟာပြည်သူတွေသိဖို့လိုအပ်တယ်ပြည်သူတွေသိတော့မှပြည်သူတွေကဒီရန်ကုန်တိုင်းအစိုးရရဲ့ဆောင်ရွက်ချက်တွေလည်းသိနိုင်တယ်ရည်မှန်းချက်တွေလည်းသိနိုင်မယ်သူတို့ဆောင်ရွက်နေတဲ့ပုံမှာမူတည်ပြီးပြည်သူတွေကဩဒါရငွေအခွန်လေးလဲပေးဆောင်တင်တဲ့ဆန္ဒတွေလဲရှိလာမယ်။နောက်အစိုးရပေါ်မှာလဲယုံကြည်အားကိုးမှုပေါ့နော်ပို့ပြီးတော့ရှိနာနိုင်တယ်။နောက်သူတို့တွေကအခုအစိုးရအကောင့်ထဲပေါ်တဲ့လမ်းနေလက်စစ်မီးတွေရေးတွေမှာဆောင်ရွက်နေတဲ့အခြေအနေတွေလဲလိုက်ပြီးတော့ပေါ့နော်ဟိုအကဲဖြတ်ကြည့်ရှုပြီးတော့ဘယ်လိုပါဝင်ဆောင်ရွက်ပြီးတော့ငါတို့တွေလိုအပ်ချက်တွေကိုပြောရင်ရမလဲဆိုတာကိုသိရှိနိုင်ပါတယ်။အဲ့တော့ပြောလို့ရနိုင်တဲ့အခြေအနေကတော့သူတို့လာစဉ်ပေါ်တော့စီမံကိန်းရေးဆွဲတဲ့အကောင့်ထဲပေါ်ရေးလာစဉ်ဆောင်ရွက်တဲ့နေရာမှာမြို့နယ်အလိုက်မှာရမီရဖတွေလည်းပါတယ်အထူရုပ်ချုပ်ရေးဦးစီးဌာနတို့ဌာနဆိုင်ရာတွေပေါ့နော်အဲ့ဒါလေးလည်းပါတယ်စီမံကိန်းရေးဆွဲဦးစီးဌာနလည်းပါတယ်အဲ့သူတို့တွေကနေပြီးတော့ဘတ်ဂျက်မှာသူတို့လိုအပ်တဲ့လမ်းတွေဘာတွေထည့်မလဲလက်စစ်မီးတွေဘာတွေထည့်မလဲဆိုတာဆွေးနွေးလို့ရပါတယ်အဲ့တော့အဲ့ဒီဆွေးနွေးလို့ရတယ်ဆိုတာကိုပြည်သူတွေကိုလည်းသိစေချင်ပါတယ်